ဖွာနေလို့လေဒါဒီနေ့မှလာတာ ဟာဒီနေ့မှလာ ဆိုမလောက်တကယ်မလောက် ဒီနေ့မှလာတယ် ဒီနေ့မှဒီလာမယ်ဆိုမှစပင်းကလို့ပုံကြနေ ဟုတ်လား တကယ်ဒီရက်ဆိုလုံးဝချင်းတဲ့ကောင်လို့ ဟုတ်လားအမေကြီးမေးဒီပေါ်ကြမေးကြီးလို့ဆိုလာလာ နိုင်လာပါအော်တော့ရဲ့ပောက်တရားပါလန်ပြီးတော့လေအရင်လုံဆိုးရဲ့ကိုယ်မန်နဲ့ကြည့်လိုက်မန်မကြည့်တယ်မနဲ့အဲ့ဒါ မှန်အမေနဲ့ချစ်ချင်အောင်လုပ်လို့နော် ယုံကြည်ရဲ့ treatment rebonding လုပ်ပေးမှာ treatment rebonding လုပ်ရင်ဒီကောက်နေတဲ့ဟာဒီရောဒီဖွာနေရဝတ်သွားမှာအတူရဲ့ခံစားချက်ကြိုက်ရမှာ အဲ့တော့တဲ့ဒါမှပြောကြပါတော့သူနဲ့ရှင်သွားရင်ကိုကလေးကိုပေါက်ပြီးသူကပိုကြီးသွားတယ်အဲ့အခြေပဲပြန်ထားတယ်အဲ့ဆိုရင်ပေါ့နော် तू ကတားဖိုင်လို့ဖြစ်နေတယ်အတူနဲ့ အဲ့ဒါညီမရင့်အောင်လုပ်ပြရမှာ ရအောင်မလို့ငယ်တော့ငယ်ချင်းနေရောလုံးဝမ ဘယ် ဖြစ် နည်း ဘူး ဘယ်နည်းကြည့်ရ ဆက်ရှင် တရှင်းနဲ့အော်ကျင်းတို့ရဲ့ဒီဟာ9ဦးပေါင်းစေးပေါ့သူရဲ့အားသာချက်ကပါလဲဆိုရင်စပင်ကိုဖြောင်းကောက်ဆဲဆိုးတဲ့စပင်ကိုပြင်ပြီးတော့မာစေတယ်ရင်သူအာဟာရတွေဖြည့်ပေးရ ညီနဲ့တော့မရှိဘူး ငါ့ဦးပေါင်းစေးဆိုညီနဲ့တော့လုံးဝမြေမမွေးနဲ့သူအရသာအနဲ့တော့ပြင်းပြင်းနေ အရသာပဲရှိတယ် I wake up every minute with the fever dreams. I push my mind to a limit where it needs to be. I work blind, got vision I don't need to see. I'm picking mind over matter, I believe in me. I need to find more hours in the day to breathe. Need to find more power in the way I be. And when my mind turns sour with the painful scenes, I need to scream out loud, I can't stop me. I wanna be the greatest like Rocky. You know I leave them all hating like a hobby. I'm out here making moves like a lobby. And if you ain't with နေမောက်လိုက်တယ် treatment rebonding လုပ်လိုက်တယ်ဆိုတော့တမ်းဆိုပုတ်လေးဖြစ်တာဒါပေမဲ့တစ်ချက်လိုက်ကြည့်လိုက်ကျင်းလိမ့်လားကျင်းလိမ့်ပြောလားပုံသွင်းလားလုံးဝပုံသွင်းရတယ်လုံးဝပုံသွင်းအဲ့ဒါကျင်းရတော့ချစ်ကလေးကိုတစ်ချက်ပြောချင်တာဒီညီမလေးလိုကုတ်လေးဖြစ်ချင်တယ်ဆိုကျင်းတို့မှာ treatment rebonding လုပ်လို့ရတယ်တချို့ဟာတွေက treatment rebonding လုပ်ရင်လည်းသူကမကုတ်နိုင်ဘူးဘာကြောင့်လဲဆိုတော့စပင်နဲ့ဆန်တာစပင်ဆိုမေးရဲ့စပင်ဆိုတော့ဖွာတယ်ကောက်တယ်အဲ့ဆိုရင်ကျင်းတို့လှုပ်လိုက်ပြီဆိုတော့ကွေးလေးဖြစ်သွားတာတချို့စပင်တွေကလည်းစင်းစင်းတော့တောင်းနေဆိုရင်ဒီ treatment rebonding လုပ်လဲမေးလို့မကွေးနိုင်ဘူး